မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့မတ်လ17ရက်နေ့အတန်လွင်အစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့တိုက်ပွဲဖြစ်နေတဲ့မြောက်ရီတင်ငန်းညီနောင်စစ်ကောင်စီတပ်စခန်းနေရာကိုစစ်တပ်ကလေကြောင်းစစ်ဆင်ရေးလုပ်ပြီးတိုက်ခိုက်ပစ်ကူပေးနေစေဖြစ်ပါတယ်။ကချင်းစကိုင်းရှမ်းမြောက်ဒေသအဆက်ကတာနဲ့မဘိန်းကြားကခလာရ111စခန်းကို KIA နဲ့ပူးပေါင်းတပ်တွေကဒီကနေ့မနက်မှာစတင်တိုက်ခိုက်နေပါတယ်။တဲ့င်းလွာရီထဲမှာတော့တိုက်ပွဲတွေပိတ်မိနေတဲ့ကချင်ပြည်ဝိုင်းမော်ကစစ်ဘေးရှောင်တွေကိုကယ်ထုတ်လာရင်ပြစ်တတ်မယ်လို့စစ်တပ်ကချင်းချောက်ထားတဲ့အကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်မှာစစ်မှုထမ်းဟောင်းတွေကိုစစ်မှုပြန်ထမ်းဖို့ဆင့်ခေါ်နေတဲ့အကြောင်းသတင်းပေးပို့ချက်ဂရီနီပြည်မှာလူပြောင်းမှုတွေရှိခဲ့ရင်ဂရီနီရဲတပ်ဖွဲ့ KSP ကိုတိုင်ကြားနိုင်ပြီးသူတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကရင်မျိုးသားလူမျိုးရေးတပ်မတော် KNL မဟာမိတ်ပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲဆက်လက်ဖြစ်ပွားနေတဲ့မြောက်ပြည်တင်ကိုင်းညီနောင်စစ်ကောင်စီတပ်စခန်းနေရာကိုစစ်တပ်ကလေကြောင်းစစ်ဆင်ရေးပြုလုပ်တိုက်ခိုက်ပစ်ကူပေးနေဆဲဖြစ်တယ်လို့စစ်မေပြင်းတရင်ရင်းမြစ်ကပြောပါတယ်အရင်တပတ်ကလေးကစတင်တိုက်ပွဲဖြစ်ပွားခဲ့တဲ့တင်ကိုင်းညီနောင်စစ်ပြိုဟာနဲ့လက်ရောက်ခံတပ်ရင်း၃ရင်းနေရာတွေကိုစစ်ကောင်စီလေကြောင်းက၄ရက်ဆက်တိုက်ပုံကျဲတိုက်ခိုက်နေတယ်လို့ဆိုပါတယ်ဒီကနေ့နာနဲ့ပိုင်းအထိတင်ကိုင်းညီနောင်စစ်ပြိုဟာစခန်းဘက်ကနေတိုက်ပွဲဆက်ဖြစ်နေပြီးချိန်လင်တက်ရင်ခလာရ295စစ်တပ်ကနေအတွဲလိုက်ပြစ်သုံးဟောင်ဝင်စာအမြောက်တွေနဲ့လက်ခတ်တောင်ဖျားကုန်းနဲ့ခြေတော်ရတောင်ဘက်တွေကိုပြစ်ခတ်နေတယ်လို့ဆိုပါတယ်အဲ့လိုပြစ်ခတ်တိုက်ခိုက်နေမှုတွေကြောင့်ထိုင်းမြန်မာနယ်စအနီးကဂျေးရွာဒေသခံတွေဟာရှေကုတ်ကိုတစ်ဖက်ကန်ဝမ်ဖာကြေးရွာဘက်ဆွေမျိုးမိတ်ဆွေနေအိမ်တွေပတ်မှတင်းရှောင်နေကြပြီးမြမတီမြို့ဘက်ချမ်းကိုလည်းလူဦးရေ4000နီးပါးအထိရောက်ရှိလာတယ်လို့မြမတီရက်ဖက်စစ်ပေးဆောင်ကူညီနေသူတွေကပြောပါတယ်စကိုင်းကချင်နဲ့ရှမ်းမြောက်အဆက်ကတာမျိုးနယ်နဲ့မဘိန်းမျိုးကြားကစစ်ကောင်စီရဲ့ခလာရ111စခန်းကိုဒီကနေ့မနက်ပိုင်းကစလို့ KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်နေပြီလို့ KIA တပ်နဲ့နှိစက်သူတယောက်ကပြောပါရယ်စခန်းတိုက်ခိုက်ခံရပြန်နောက်မနက်7နာရီလောက်မှာတော့ကင်းထောက်လေရင်နဲ့ပတ်ဝဲခဲ့တယ်လို့လည်းဆိုပါရယ်အဲ့ဒီခလာရ111တပ်စခန်းဟာရှမ်းပြည်နယ်မြောက်ပိုင်းမဘိန်းမျိုးနယ်ငအိုးရွာအနီးကတာနယ်ရွှေလီတံတားအဆက်မှာရှိတာဖြစ်ပြီးအင်အား200ကျော်နဲ့တက်ဆွဲထားသလိုမျိုးလကတာရှမ်းမြောက်ဘက်တွေမှာစစ်ရေးလှုပ်ရှားနေတဲ့တပ်ရင်းတွေစုပေါင်းပြီးတော့အထိုင်ချထားတယ်လို့ဆိုကြပါရယ်ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေဟာမတ်လ9ရက်နေ့ကစပြီးမြစ်ကျနပမော်လမ်းပိုင်းကစစ်ကောင်စီရဲ့တပ်စခန်းတွေကိုဇက်တိုက်တိုက်ခိုက်သိမ်းပိုက်နေပြီးဗျူဟာကျတဲ့တောင်ကုန်းတွေနဲ့တပ်စခန်းကြီးတွေကိုသိမ်းပိုက်ထားပြီးဖြစ်ပါရယ်ကချင်ပြည်နယ်ဝိုင်းမော်အောင်မြင်နေ့ကျေးရွာမှာစစ်တပ်ကထွက်ခွင့်မပြုလို့လူသားတန်းအဖြစ်ခံနေရတဲ့ဒေသခံတွေကိုကယ်ထုတ်ဖို့ခက်ခဲနေတယ်လို့သိရပါတယ်။မတ်လ10ရက်နေ့ကစပြီးအောင်မြင်နေ့ဒေသခံပြည်သူတွေကိုရွာထဲကနေထွက်လာလို့မရအောင်ရွာဝင်ထွက်လန်းတွေအားလုံးကိုစစ်ကောင်စီတပ်ကဝလုံးတန်းပိတ်ဆို့ထားတာဖြစ်ပြီးဒီကနေ့မွန်းလွဲပိုင်းအထိဒေသခံပြည်သူတွေကိုကယ်ထုတ်ဖို့ညှိနှိုင်းလို့မရသေးဘူးလို့ဆိုပါတယ်။ပိတ်မိနေတဲ့အောင်မြင်နေ့ဒေသခံပြည်သူတွေရွာထဲကကယ်ထုတ်ဖို့အတွက်ပါတာရေးအဖွဲ့အစည်းနဲ့ငင်းချမ်းရဲ့ကြိုးအဖွဲ PGG တို့ကညှင့်နိုင်ခဲ့ကြပေမဲ့ကချင်ပြည်နယ်မပခတိုင်းမူကတဆုံတရာပြန်နယ်ပြောကြားတာမရှိဘူးလို့ဆိုပါတယ်။လေးရကြကြေးရွာတွင်ပိတ်ဆို့ခံထားရတာကြောင့်အစားအသောက်ပြက်လက်တဲ့အပြင်ရွာသားတချို့ကလည်းလက်နဲ့ကြီးကြီးထိမှန်ပြီးတေဆုံးတာတွေလည်းရှိနေတယ်လို့သိရပါတယ်။အောင်မြင်နှစ်ကြေးရွာမှာအင်ချီနေရာကျော်ခန့်နေထိုင်ကြပြီးတိရခံပြည်သူအလုံးနီးပါပိတ်မိနေတာဖြစ်ပါတယ်။ဂရီနီပြည်ဖာဆောင်မြို့ပေါ်မှာတိုက်ပွဲဖြစ်ပွားပြီးနောက်တောတောင်ထဲမှာဆစ်ရှောင်နေရတဲ့ပြည်သူတွေတဲ့ကလေးတွေအပါအဝင်လူကြီးတွေဟာအရေးပြားအနာဖြစ်ပွားနေကြပါတယ်။တောတောင်တွေထဲမှာတဲထိုးပြီးတော့နေနေရတာကြောင့်ပိုးမွားနဲ့တိရွက်တွေထိမိတဲ့အတွက်ရားရံနေကြသလိုသုံးဆွဲတဲ့ရေကြောင်လည်းဖြစ်နိုင်တယ်လို့ဆိုကြပါတယ်။အရေးပေါ်အတွက်တောက်ဆေးအပြင်လိမ့်ဆေးလည်းမရှိတာကြောင့်ပျောက်ကင်းမှုမရှိဘဲပို့ပြီးတော့အဖြစ်များလာတယ်လို့ဆစ်ဘေးရှောင်တွေကပြောပါတယ်။အဲ့ဒီဆစ်ရှောင်စခန်းမှာဖာဆောင်မြို့ကထွက်ပြေး
းတင်းချောင်လာတဲ့စစ်ဘေးရှောင်လူဦးရေ900ကျော်ရှိပြီးအရေးပြားအနာဖြစ်တဲ့သူကလေးအပါဝင်လူကြီးစုစုပေါင်းအယောက်30ကျော်ရှိနေတယ်လို့ဆိုပါတယ်ဖေဖော်ဝါရီလ29ရက်နေ့ကစတင်တဲ့ဖားသောမြို့တွင်တိုက်ပွဲဟာဒီနေ့အချိန်ထိဆက်လက်ဖြစ်ပွားနေဆဲဖြစ်လို့စစ်ဘေးရှောင်နေရတဲ့ဒေသခံတွေဟာနေရက်ကိုပြန်ပြီးတော့နေလို့မရသေးပါဘူးရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါတိုက်ပွဲတွေပြင်းထန်နေစေဖြစ်တဲ့ကချင်ပြည်ဝိုင်းမော်မြို့နယ်အောင်မြင်နစ်ကျေးရွာမှာစစ်တပ်ကဒေသခံပြည်သူတွေကိုကယ်ထုတ်ခွင့်မပေးတဲ့အပြင်ရွာတွေကထွက်လာရင်ပြစ်ဒဏ်မယ်လို့ချိန်ချောက်ပြောဆိုထားတယ်လို့ဆိုကြပါတယ်အချိန်နဲ့အသေးစိတ်ကိုကချင်သတင်းဌာနကအမိုးကတင်ဆက်ထားပါတယ်တိုက်ပွဲပြင်းထန်နေစေဖြစ်တဲ့အောင်မြင်နစ်ကျေးရွာမှာစစ်တပ်ကဒေသခံပြည်သူတွေကိုရွာအတွင်းကနေကယ်ထုတ်ဖို့ကြိုးစားနေပေမဲ့ထွက်ပြေးရင်ပြစ်ဒဏ်မယ်လို့ချိန်ချောက်ပြောဆိုထားတာကြောင့်ဒီကနေ့အထိကိုပိတ်မိနေဆဲဖြစ်တယ်လို့စစ်ဆောင်ကူညီနေသူတွေကပြောပါတယ်မလာရှီရဲ့နေကစပြီးတော့ပိတ်မိနေတဲ့အောင်မြင်နေဒေသခံပြည်သူတွေကိုရွာတွေကနေထွက်လာလို့မရအောင်ရွာထွက်လန်းအလုံးကိုဝလုံးတန်းပိတ်ဆို့ထားတာဖြစ်ပြီးတော့ဒီကနေ့မနက်ပိုင်း10နိုင်ဝန်းကျင်အထိဒေသခံပြည်သူတွေကိုကယ်ထုတ်ဖို့ညှိနှိုင်းလို့မရတဲ့အခြေအနေမှာရှိနေတယ်လို့ညှိနှိုင်းကူညီပေးနေတဲ့တာဝန်ရှိသူတယောက်က KNG ကိုပြောပါတယ်ညနေခေါ်ရတယ်မရနာမူစွာရောင်းချက်နီလန်းတို့ရှာပေမဲ့ထွက်ရင်ပြစ်မယ်ဆိုတဲ့အနေအထားမှာရှိနေတယ်စစ်တပ်ကရွာသားတွေအကုန်လုံးကိုရွာဖုံးကြီးကျောင်းတွေမှာပိတ်ထားပြီးတော့သူတို့ကရွာထဲမှာစည်ရေလို့ရှာနေတယ်အောင်မြင်တစ်တို့ထွက်မယ်ဆိုရင်လည်းဝလုံးတန်းပိတ်ထားတယ်ရွာသားတွေနဲ့ဘာသာရေးဆိုင်တွေနဲ့ညီအိုင်ကြီးတယ်ဘလုံးကြီးရဲ့အဆင်မပြေဘူးနောက်ဆုံးပြည်စည်းကြီးနဲ့ညီအိုင်ပေမဲ့တိုင်းမှုကအဖြစ်မပေးသေးဘူးပိတ်မိနေတဲ့အောင်မြင်နစ်ဒေသခံပြည်သူတွေရွာတွေကကယ်ထုတ်ဖို့ရန်အတွက်ဒေသခံဖုံးကြီးဆရာတော်တွေနဲ့ဘာသာရေးအဖွဲ့အစည်းတွေကတာဝန်ရှိသူတွေညှိနှိုင်းဆောင်ရွက်ခဲ့တယ်လို့ငင်းချမ်းရေးအကျိုးဆောင်အဖွဲ့ PCG ကထပ်မံညှိနှိုင်းပြောဆိုပေမဲ့ကချင်ပြည်နယ်တိုင်းမှုကတစုံတရာပြန်လည်ဖြေကြားခြင်းမရှိသေးဘူးလို့ဆိုပါတယ်မလ17ရက်နေ့ဒီကနေ့အထိအောင်မြင်တစ်အောင်မြင်နစ်ကျေးရွာအနီးတစ်ဝိုက်မှာစစ်ကောင်စီတပ်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်တွေကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေစေဖြစ်ပြီးတော့အခုလိုကျေးရွာအတွင်းမှာပိတ်ဆို့ခံထားရတာကြောင့်အစားတောက်ပြက်လက်တဲ့အပြင်ရွာသားတချို့ကလက်နက်ကြီးထိပြီးတိတ်ဆုံသွားတဲ့သူတွေပါရှိတယ်လို့သူကဆက်ပြောပါတယ်။အေးရပြိုနာမတူချမ်းတော်ပြိုမယုံဘောလို့ရှားရတယ်ဟိုမှာဒီရခံတို့ထွက်ချင်တာကရွာထဲမှာအစားတောက်ခက်တယ်။ကလေးတွေဒုက္ခရောက်နေတယ်။ရွာထဲမှာတိတ်ဆုံတဲ့သူတွေလည်းရှိနေတယ်။တိတ်ဆုံတဲ့သူတွေကိုတော့ရွာရဲ့ခြံဝန်းနေရာတွေမှာမြေမြုပ်တို့ကြိုခိုင်းတယ်။ဘလို့မှထွက်လို့မရဘူး။မြောက်ဘက်ပိုင်းကလည်းလက်နက်ကြီးပစ်တယ်။ဒီကျောင်းနဲ့လည်းဘုံလာကျဲတယ်။ဒလုံးနဲ့လည်းပစ်ခံရတယ်။မြေပြမာရပစ်ခတ်နေကြတော့ရွာသားတွေကကြောက်ပြီးအကုန်ထွက်ချင်ကြတယ်ဒါကြောင့်အကုန်ထွက်နေဖို့အောင်မြင်နစ်ကျေးရွာမှာအင်ဂျင်နီယာကျော်ကန်းလောက်နေထိုင်ကြပြီးလက်ရှိမှာဒေသခံပြည်သူအားလုံးနှိဝကထွက်လာလို့မရအောင်ပိတ်ဆို့ခံထားတာဖြစ်ပါတယ်မွန်ပြည်နယ်မှာစစ်မှုပြန်ထမ်းဖို့စစ်မှုရန်ဟောင်းတွေကိုစစ်ကောင်စီကအစတင်ပြီးတော့ဆင့်ခေါ်နေတယ်လို့ဆိုပါတယ်တန်လွင်တိုင်းသတင်းဌာနကချီလီယာသတင်းပေးပို့ထားပါတယ်စစ်အာဏာသိမ်းယူခြင်းကနေ3နှစ်ပြည့်ကာလအထိစစ်မျက်နှာများစွာရင်ဆိုင်ထားရတဲ့စစ်ကောင်စီတပ်ဟာမြေပြင်ထိတွေ့တိုက်ပွဲတွေမှာမစုံတမ်းခံစစ်စခန်းတွေကနေတပ်ရင်းအလဲဒေသကိုကဲမှုနဲ့စစ်စင်ရေးကိုကဲမှုဌာနချုပ်အထိဆုံးရှုံးမှုများစွာနဲ့လက်လွတ်ခဲ့ရတာပါဒီအချိန်အနည်းမှာစစ်ကောင်စီကစစ်မှုထမ်းဟောင်းတွေကိုပြန်လည်ခေါ်ယူနိုင်ဖို့အာဏာရှင်ဟောင်းဦးတန်းရွှေလက်ထက်2010ခုနှစ်မှာပြဋ္ဌာန်းခဲ့တဲ့အရန်တပ်ဖွဲ့ဥပဒေကိုပြီးခဲ့တဲ့ဖေဖော်ဝါရီလ13ရက်နေ့မှာအသက်သွင်းခဲ့တာဖြစ်ပါတယ်စစ်မှုထမ်းဟောင်းတအူးကတော့လက်ရှိမှာစစ်ကောင်စီဟာစစ်တပ်ကနေ3နှစ်အတွင်းအငြင်းစားယူထားသူတွေနှုတ်ထွက်ထားသူတွေကိုအရန်တပ်ဖွဲ့အတွက်ပြန်ခေါ်နေပြီးတကြံအလွန်မှာမွန်မံတင်နန်းပေးဖို့ရှိတယ်လို့တန်လွင်တိုင်းကပြောပါတယ်3နှစ်တွင်းကိုစစ်ခေါ်နေပြီဂျန်ပြီးစမ်းဆိုပြီးတော့3နှစ်တွင်းနဲ့စခေါ်နေအူကနေကြီးဝါရမောက်လည်းခေါ်နေရှုပ်တော့မများတော့ဟိုဖြစ်နေဆိုပြီးတော့3နှစ်တွင်းမှာဘုခေါ်နေသူရဘုနှစ်တွင်းမှာအခုတော့တချို့ကြီးတချို့ကြီးဟိုဖြစ်နေပြီးခေါ်ထားပြီးပြီကိုယ်တော်ကတော့ဘာမှတော့စပြီးတော့ဟိုတောင်းထမ်းတော်မူရေခေါ်ရသူတွေပေါ့။နောက်တော့ဘုဘီစီမံကြတော့လာပြီးတော့နောက်တော့ကဇန်ဘီတွေပြေးပေါ်မှာ။ဇ
ရန်ဒီပေါ်မှာမိသားတရနေ့နဲ့စာရတဲ့ပုံမှန်လို့သိရတယ်။အရန်တပ်ဖွဲ့ဥပဒေအရစစ်တပ်ကနေနှုတ်ထွက်ခွင့်ရထားသူတွေနဲ့အငိမ့်စားယူခွင့်ရသူတွေဟာထွက်ခွင့်ရတဲ့နေ့ကစပြီး9နှစ်အထိအရန်တပ်ဖွဲ့ထဲမှာစစ်မှုထမ်းဆောင်ဖို့တာဝန်ရှိသလိုကာကွယ်ရေးဦးစီးချုပ်အနေနဲ့မိမိဆန္ဒအလျောက်အဲ့ဒီလူတွေကိုအရန်တပ်ဖွဲ့ဝင်အဖြစ်ခန့်အပ်နိုင်တယ်လို့ပြဌာန်းထားတာပါ။အရန်တပ်ဖွဲ့ဝင်တအူးအနေနဲ့နိုင်ငံတော်အကျိုးအလို့ငါဆက်လက်တာဝန်ပေးအပ်ဖို့လိုအပ်ရင်တတ်မှတ်ကာလ9နှစ်ထက်ကျော်လွန်ပြီးကာကွယ်ရေးဦးစီးချုပ်ကတာဝန်ပေးအပ်နိုင်တယ်လို့လည်းဥပဒေမှာဖော်ပြပါရှိပါတယ်။အရန်တပ်ဖွဲ့ဥပဒေအရဆင့်ခေါ်ခံရတဲ့သူတွေဟာတတ်မှတ်နေရာတတ်မှတ်အချိန်အတွင်းစစ်မှုထမ်းဖို့လာရောက်ရမှာဖြစ်ပြီးလာရောက်ခြင်းမရှိဘဲပြက်ကွက်ပါက3နှစ်ထက်မပိုတဲ့ထောင်ဒဏ်ငွေဒဏ်အပြင်ဒဏ်နှစ်ရလုံးချမှတ်နိုင်တယ်လို့သိရပါတယ်။နိုင်ငံရေးစီရေးလေလာတုံသက်သူဦးတန်းစိုးနိုင်ကတပ်ဖွဲ့စည်းပုံမပြည့်မီတဲ့အပေါ်အင်အားအသေးအတန်လိုအပ်နေတာဟာမြင်သာစေပြီးစစ်မှုထမ်းဟောင်းတွေနဲ့အားဖြည့်တာဟာအားမဖြစ်ဘူးလို့သုံးသပ်ပါတယ်။ဒီကုပြံပြီးဖြည့်ရဲဆိုလို့စစ်မှုထမ်းဘဝအနေပြီးမြင်သာယူထားရပြီလေ။ထောင်ကြပြီ။ဆိုတော့ငါကအခုကြသူ့စစ်တပ်ရဲ့ကြဆင်းနေတဲ့ဒီတွေးနဲ့စစ်မှုထမ်းခြင်းနဲ့စံနာပြီးပြင်ပြနေတဲ့စစ်တပ်ကိုဒီလူတွေနဲ့အားဖြည့်တာအားမဖြစ်တဲ့ကျင်ဘူပြီးတော့အားရောပါကြအကြောင်းရှိတယ်လို့ကျွန်တော်တို့အသုံးပြပါတယ်ခင်တပ်ပြေးတွေကိုပြင်းပြင်းထန်ထန်အေးအေးယူလေးရှိတဲ့စစ်တပ်ဟာနိုင်ငံအာဏာကိုသိမ်းယူခြင်းကစပြီးခုခံတော်လှန်စစ်ကြောင်းအင်အားပြုံးတိမှုကိုဖြစ်တင်းနိုင်ဖို့စစ်ပြေးတွေစစ်မှုထမ်းဟောင်းတွေနဲ့ဆွေးခွင့်ကြထားသူတွေကိုပါပြန်လည်လက်ခံနေရတာပါကရနီပြည်တဲ့လူပြောက်တာမျိုးဖြစ်ခဲ့ရင်ကရနီပြည်ရဲဌာန KSP ကိုတိုင်ကြားနိုင်ကြောင်းကရနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IEC ကအသိပေးပြောကြားလိုက်ပါတယ်အသေးစိတ်ကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာစုစည်းထားပါတယ်ကရနီပြည်တွေတိုက်ပွဲတွေကြောင့်တိမ်းရှောင်နေကြတဲ့ပြည်သူတွေဟာအကြောင်းမျိုးမျိုးကြောင့်ပျောက်ဆုံးတာရှိနေပြီအဲ့ဒီပျောက်ဆုံးမှုတွေအတွက်ဂရီနီပီရဲ့ဌာန KSP ကိုတိုက်ကြားနိုင်တယ်လို့ဂရီနီပီချန်ကာလာအုပ်ချုပ်ရေးကောင်စီ IEC အတွင်းရေးမှူးနှစ်ဦးပညာကပြောပါတယ်။အကဲလူပြောက်တာတွေတင်ညာချင်တာတွေပဲပြောလူပြောက်ချင်တာပဲပြောပါတော့။ဒါပေမဲ့အကောင်းဆုံးကတော့ကျွန်တော် IEC အနေနဲ့ဘာလို့ပြုလို့ရလဲဆိုတော့ကျွန်တော်ဒီလူလုံခြုံရေးနဲ့ဝန်ဆောင်မှုဌာနရှိတယ်ပေါ့နော်။အဲ့ဒီအောက်မှာ KSP ဆိုတာရှိတယ်ပေါ့နော်။ဂရီနီပီနဲ့ရဲတပ်ဖွဲ့ပေါ့။အဲ့တော့ဂရီနီပီရဲ့ရဲတပ်ဖွဲ့မှာအမှုသွားပြီးတော့မှတိုင်ကြားဖူတော့လို့အားတော့ဗောဒါအကောင်းဆုံးလို့ရတဲ့ဟာဗောနော်ဟိုအဲ့ဒါကိုဥစားပြရမယ်ပြီးတော့မှအဲ့ဒါပတ်တည်ပြီးတော့မှ KSP ကနေလို့အားတဲ့ဆိုတော့စစ်ဆေးမှုတွေလို့အားတဲ့တို့နောက်ဆက်တွဲလုံးမလုံးကနေသူတို့လုတ်ပေးလိုက်မယ်ဗောနော် Granny ပြည်လိုက်ကောင်မြို့ပေါ်မှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မြို့နေလူထုတွေဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပြီးရှမ်းပြည်နယ်တဲကိုတိမ်းရှောင်ကြရသူတွေလည်းရှိနေပါတယ်လက်ရှိမှာလည်းရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်အတွင်းမှာတိုက်ပွဲဖြစ်ပွားနေတဲ့အတွက်ထက်ဆစ်ဆက်ဆောင်နေရတဲ့ Greeny ဒေတာခန်တွေဟာပြည်내အပြန်လမ်းမှာပျောက်ဆုံးတာတွေရှိသလို Greeny B ကနေရှမ်းပြည်ဖက်အသွားလမ်းမှာလည်းသတင်းမကြားသိရတော့ပဲပျောက်ဆုံးတဲ့ပြည်သူတွေလည်းရှိနေတယ်လို့ဒေတာခန်တွေကပြောဆိုကြပါတယ်ပြည်သူတွေပျောက်ဆုံးတဲ့သတင်းနဲ့ပတ်သက်ပြီး KSP လူမှုကိုရက်စာမျက်နှာမှာတိုက်ကြားလာတာတွေရှိသလိုလူကိုယ်တိုင်စခန်းထိလာရောက်တိုက်ကြားတာတွေလည်းရှိတယ်လို့ KSP ရဲ့အဖွဲ့ကပြောပါတယ် KSP အနေနဲ့တနိုင်တဲ့ဘက်ကနေကူညီဆောင်ရွက်ပေးနေတယ်လို့ Greeny B ရဲ့ဌာန KSP ရဲ့တာဝန်ရှိသူကိုဘိုဘိုကအခုလိုပြောပါတယ်။ဒီလူပြောက်လာတိုင်းတိုင်းရှိတဲ့ကရှိလို့ရှင်တော့ကျွန်တော်တို့ကအဲပြောက်တဲ့လူကိုတို့ဘာကြောင့်လဲပေါ့နော်။တချို့ကတော့အမှုကိစ္စရင်းနဲ့ညှိဆုံအောင်မှအဖမ်းခံရတော့မျိုးအဲဖမ်းခံရပြီဆိုရင်ကျွန်တော်ဘယ်စကားမှဖမ်းတာလဲအဲ့လိုမျိုးပြန်ပြောပြပေးတယ်။ဘာမှမဖမ်းခံရတာလည်းပြောပြတာရှိတယ်ကဒါလို့အဲ့လိုမဟုတ်ပဲနဲ့တခြားတော့လည်းလူပြောက်ပါလို့ဆိုတော့ကျွန်တော်လူပြောက်တိုင်တန်းဟိုဘောနောလူပြောက်တိုင်ချက်ဖွင့်ပြီးလေဖွင့်ပြီးတော့မှကျောစခန်းနေရာနေဒီပြောက်တဲ့လူတွေကျောတက်နိုင်လောက်ဒီရဲဘော်တွေမှာဒီစခန်းလေးမှာဖြတ်ပြီးမှလူတပ်ပုံတွေဖြတ်လို့မှလူရှာပေးတာလို့လုပ်ပါတယ်ခဟုတ်မတူညီတဲ့ပျောက်ဆုံးမှုတွေတဲ့ဖန်ဆီးခံရတဲ့ပြည်သူတွေအတွက်အမှုလိုက်ပါစစ်ဆေးဆောင်ရွက်နေတာရှိပြီးပျောက်ဆုံးသွားတဲ့သူတွေအတွက်တော့လူပြောက်တိုင်စာဖွင့်ပေးနေတယ်လို့ကိုဘိုဘိုကဆက်ပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။